ပြီးတော့ပြည်သက်များနောက်ထပ်ဒီနိုင်ငံတကာအားစားသင်းကျောင်းတစ်ခုကိုကျင်းဆက်ပေးကြမှာ誒ဒါကတော့အသိဒီပိုင်ရှင်ရဲ့ပေါ့နော်ထောက်ခံမှုကိုရနိုင်စေဖြစ်တဲ့မော်ရီညိုဆိုတဲ့အကြောင်းအရာပါချက်စီသင်းရဲ့ညီပြဖြစ်တဲ့မော်ရီညိုကတော့ရလက်ဆိုးတွေဇတိုက်ကြုံတွေ့နေရပြီးမဲ့လေအသိပိုင်ရှင်ရဲ့ဒါထောက်ခံမှုကိုအပြည့်ဝရရှိနေစေဖြစ်တယ်လို့သိရပါတယ်ချက်စီသင်းကတော့နောက်ဆုံးကစားခဲ့တဲ့ပရီးမီးယားလိပွဲစဉ်မှာဆောက်စီးတီအသိကိုတကိုးကိုမရှိနဲ့ရှုံးနိုင်ခဲ့ပြီးတော့ဒီနှစ်ပရီးမီးယားလိမှာ9ပွဲမြောက်ရှုံးနဲ့ရင်ဆိုင်ရတာပဲဖြစ်ပါတယ်ချက်စီသင်းရဲ့12ပွဲကစားထားပြီးချိန်မှာဆိုရင်တော့ခနပွဲအထိရှုံးနိုင်ပြီးတော့1988-89ဘောလုံးရာသီကနောက်ဆုံးကြုံတွေ့ခဲ့ရပြီးတော့အဲ့ဒီရာသီကလည်းတန်းစင်းခဲ့ရတာဖြစ်ပါတယ်။အခုလက်ရှိချက်စီတင်ကတော့ပရီးမီးယားလိ12ပွဲကစားထားပြီးချိန်မှာဆိုရင်တော့17မှတ်ရရှိထားပြီးတော့တန်းစင်းဆုံးအသင်းတွေနဲ့3မှတ်กว่าအဆင့်ကတော့16နေရာမှာရပ်တည်နေပါတယ်။ဒါပေမဲ့လည်းနီးပြတွေကိုထုတ်ပယ်ရမှာအလင်းစလိုဆုံးဖြတ်တတ်တဲ့ဒီနာမည်ကြီးရဲ့ဒီပိုင်ရှင်ဖြစ်တဲ့ပေါ့နော်အီဗရာမိုဗစ်ကတော့ဒီချိန်မှာဆိုရင်နဲ့မော်ရီညိုကိုပေါ့နော်ဒါဆက်လက်ပြီးတော့ထောက်ခံနေစေအသင်းမှာဆက်လက်ရှိနေလို့ဆဲဆိုရဲဒါဆန္ဒတွေရှိနေအောင်လည်းတွေးရပါတယ်ပြီးတော့ Ibrahimovic အနေနဲ့ကလည်းဒီ Southern အသင်းကိုအင်ကွင်းမှာ3ဂိုးတကိုးနဲ့ရှုံးနိမ့်ခဲ့တဲ့ပွဲစဉ်အပြီးမှာလေမော်ရီညိုကိုဆက်လက်ထောက်ခံထားကြောင်းလည်းသိရပါတယ်ပြီးတော့မော်ရီညိုကတော့ဒီနေ့ရာသီအစကမှ Chelsea အသင်းနဲ့6နှစ်သက်တမ်းရှိရဲ့စာချုပ်တစ်ပြည့်ကိုလည်းထပ်မံချုပ်ဆိုထားတယ်လို့သိရပါတယ်ဒါကတော့အသင်းပိုင်ရှင်ရဲ့ထောက်ခံမှုကိုဆက်လက်ရရှိနေစေဖြစ်တဲ့မော်ရီညိုရဲ့အကြောင်းအရာကိုတင်ဆက်ပေးခဲ့ရပါ